မင်္ဂလာပါရှင်11ရက်တိုင်းရဲ့ဩဂုတ်လ19ရက်နေ့ညပိုင်းသတင်းများကိုကြားရိုက်ထုတ်လွှင့်တင်ဆက်ပေးပါရမယ်။ဒီကနေ့မှာပေါ်ဝင်တဲ့သတင်းတွေကတော့ဗဟိုဘဏ်က Public ဘဏ်များကိုကာလတစ်ခုပေးပြီး American Dollar လှည့်လည်သုံးစွဲစေမယ်စနစ် Swap Line ကိုရပ်ပိုင်းအတွင်းစတင်မယ်ဆိုတဲ့သတင်း။ပြည်내내အတိုင်းအသီးသီးအတွက်မူကြီးမဲ့သတိပေးချက်ထုတ်ပြန်ထားပြီးမြေကြီးအခြေအနေနဲ့ရေကြီးရေလျှမ်းမှုများကိုသတိပြုရန်လိုရဲဆိုတဲ့သတင်း။ရှင်းနှစ်ခွဲကျော်ကာလအတွင်းမြန်မာနိုင်ငံတဝမ်းမှာတောဆီဟိုင်း123ကောင်တပ်ဖြတ်ခံခဲ့ရတယ်လို့ပြည်အောင်စုဝင်ကြီးဦးအောင်ဝင်းပြောတယ်ဆိုတဲ့သတင်း။88မျိုးဆက်ចောင်းသားកောင်းဆောင်တဦးဖြစ်သူမမ်မီမီရဲ့နာရီအခမ်းအနားပြုလုပ်တယ်ဆိုတဲ့သတင်း။အမေရိကန်ရှိပြည်မှတ်များကိုတိုက်ခိုက်ရန်တရုတ်စစ်တပ်လေ့ကျင့်နေပွဲရှိကြောင်းပင့်တကုံပြောကြားတယ်ဆိုတဲ့သတင်း။တရုတ်နိုင်ငံမှာပေါ်ပေါက်ခဲ့တဲ့ကာကွယ်ဆေးပြဿနာနဲ့ပတ်သက်ပြီးဒေသခံအများရှိများကိုရာထူးမှဖယ်ရှားတယ်ဆိုတဲ့သတင်း။ထိုင်းနိုင်ငံ၌အသက်3နှစ်အရွယ်မူဇိုကလေးငယ်တဦးចောင်းကားထဲမှာပိတ်မိသေးဆုံးတယ်ဆိုတဲ့သတင်း။အိန္ဒိယနိုင်ငံကေရလာပြည်နယ်မှာရေကြီးရေလျှမ်းမှုများကြောင့်သိမ်းဆုံးသူအရေအတွက်164ဦးအထိတိလာတယ်ဆိုတဲ့သတင်း။ဒီပြဟောင်ကွန်တီရဲ့တင်းကျပ်တဲ့စီးမျဉ်းကိုရှော့ချရန် sorry ဆုံးဖြတ်တယ်ဆိုတဲ့သတင်း။အာရှအားကစားပြိုင်ပွဲဝင်ရောက်ရှင်ပြိုင်မယ်မြန်မာအားကစားအဖွဲ့အချို့အင်ဒိုနီးရှားနိုင်ငံတို့ထွက်ခွာရဲဆိုတဲ့သတင်းအဆရှိရဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဗဟိုဘဏ်က Public ဘဏ်များကိုကာလတစ်ခုပေးပြီး American Dollar လှည့်လည်သုံးစွဲစေမဲ့စနစ် Swap Line ကိုရပ်ပိုင်းအတွင်းစတင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်က Public ဘဏ်တွေကိုအချိန်ကာလတစ်ခုပေးပြီး American Dollar လှည့်လည်သုံးစွဲစေမဲ့စနစ် Swap Line ကိုရပ်ပိုင်းအတွင်းမှာစတင်ဖို့ရှိတယ်လို့နိုင်ငံသားသုံးငွေစီမံခန့်ခွဲမှုဌာနကညွှန်ကြားရေးမှူးချုပ်ဒေါ်မေတုံးဝင်းကပြောပါရစေ။နိုင်ငံသားငွေလဲနှုန်းဟာ1ဒေါ်လာကိုစံချိန်တင်စီ1500ဒေါ်လာခဲ့ပြီးနောက်ပြည်အောင်စုအဆင့်အစိုးရအဖွဲ့ခေါင်းဆောင်တွေမြန်မာနိုင်ငံတော်ဗဟိုဘဏ်ကတာဝန်ရှိသူတွေဩဂုတ်လ16ရက်နေ့ကတွေ့ဆုံမှုတွေပြုလုပ်ခဲ့ကြပါတယ်။မြင့်တက်နေတဲ့ဒေါ်လာဈေးပြန်လည်တည်ငြိမ်သွားဖို့ဗဟိုဘဏ်ဘက်ကပုဂ္ဂလိကဘဏ်တွေကိုဒေါ်လာထုတ်ယောင်းပေးမှုတွေရှိနေသလိုအမေရိကန်ဒေါ်လာလှည့်လည်30စီမက်စနစ် Swap Line ကိုလည်းမကြခင်အကောင့်ထဲပေါ်တော့မယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်နိုင်ငံသားသုံးငွေစီမံခန့်ခွဲမှုဌာနကညွှန်ကြားရေးမှူးချုပ်ဒေါ်မီတိုးဝင်းကအခုလိုပြောပါတယ်အော်အစီအစဉ်လို့ဆိုတာလေဆွက်ကလည်းမစားမကြခင်စားပါတော့မယ်အဲ့လိုမျိုးပေါ့နော်ပြောချင်တာတော့အခုဒေါ်လာဒုနည်းပြန်ကျသွားပြီနော်အန်ဒီတို့လည်းဆွက်လိုင်းစားပါတော့နော်ဆွက်ချောင်းနေတဲ့ဆက်ရောင်းတာလေဒီနေ့မနေ့ကချီပေါ့နော်ဒီနေ့ကတော့လောက်စားပဲဖြစ်တယ်ဆိုတော့အောင်းကြီးတော့မနေ့ကချီက6.95ဆန်9တန်းပေါ့ဒီ9တန်းကြီးကပေါ့ရောင်းပြီးပါမယ်အော်ပါမှာလို့အစီအစဉ်တွေလုပ်တဲ့ကိစ္စတွေလည်းအစီအစဉ်တွေအကြောင်းလို့လည်းပါပါတယ်နော်ဒါကဒီဘန်းတွေဆွက်လိုင်းစားရမယ်ဆိုတဲ့ကိစ္စလည်းပါလို့ပါပြီးခဲ့တဲ့ရက်ပိုင်းမှာမြန်မာနိုင်ငံတော်ဗဟိုဘဏ်ကနေတရက်ကိုဒေါ်လာ3သိန်းသာထုတ်ယောင်းခဲ့ပြီးဩဂုတ်လ15ရက်နေ့မှာတော့ဒေါ်လာ1.5သန်းထုတ်ယောင်းခဲ့ပြီးဩဂုတ်လ16ရက်နေ့မှာထုတ်ယောင်းပေးခဲ့မှုကဒေါ်လာ6.95သန်းရှိခဲ့တယ်လို့သိရပါတယ်ပြည်ထောင်စုအဆင့်အစိုးရအဖွဲ့ဝင်တွေတွေ့ဆုံပြီးနောက်မှာဒေါ်လာနဲ့ဝယ်ယူတင်သွင်းခွင့်ပြုတဲ့ re-export လိုင်စင်တွေကိုဩဂုတ်လ18ရက်နေ့ကနေစပြီးပိတ်လိုက်တယ်လို့လည်းစီးပွားရေးအတိုင်းအဝိုင်းအတွင်းကသိရပါတယ်ဩဂုတ်လ18ရက်နေ့ကဈေးကွက်အတွင်းနိုင်ငံသားငွေလဲနှုန်းမှာဒေါ်လာ1510ကျပ်နဲ့အဖွင့်ဈေးရှိခဲ့ပြီးနောက်ပြည်မဒေါ်လာဈေးမှာညနေ4နာရီနောက်ပိုင်း1518ကျပ်1520ကျပ်ဈေးရှိပြီးအယောင်းဝယ်အေးနေရလို့သိရပါတယ်ဩဂုတ်လ16ရက်နေ့မှာတော့နိုင်ငံသားငွေလဲနှုန်းအမေရိကန်ဒေါ်လာ1590ကျပ်အထိပေါက်ဈေးရှိခဲ့ပြီးကျပ်50နီးပါးဈေးပြန်ချခဲ့တာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပြည်내내တိုင်းအသီးသီးအတွက်မိုးကြီးမဲ့သတိပေးချက်ထုတ်ပြန်ထားပြီးမြေကြီးအခြေအနေနဲ့ရေကြီးရေလျှမ်းမှုများကိုသတိပြုရန်လိုရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ယနေ့ညနေမှနောက်82နာရီအတွင်းမှာပြည်내내တိုင်းအသီးသီးအတွက်မိုးကြီးမဲ့သတိပေးချက်ကိုမိုးလီဝသနှင့်ဇလားပေရာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပြီးရေကြီးရေလျှမ်းမှုများဖြစ်ပေါ်နိုင်တာကြောင့်သတိပြုနေထိုင်ကြဖို့လည်းအကြံပြုထားပါတယ်။ယနေ့မြန်မာစံတော်ချိန်မိုးလက်တနာရီခွဲအချိန်တိုင်းထွာချက်များအရ VNN နိုင်ငံမြောက်ပိုင်းကမ်းခြေကိုဖြတ်ကျော်ဝင်ရောက်ခဲ့သောအပူပိုင်းမုန်တိုင်းဘီဘင်ကာရဲ့အကျဉ်းကျန်တိမ်တိုက်များရဲ့အရှိန်ကြောင့်ယနေ့ညနေမှနောက်82နာရီအတွင်းနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာအနှံ့ပြားမိုးရပြီးနေရာကွက်ရမိုးကြီးခြင်းနဲ့ဒေသအလိုက်မိုးကြီးခြင်းများဖြစ်ပေါ်နိုင်တယ်လို့မိုးလေဝသနဲ့ဇလားပြေတာညွှန်ကြားမှုဦးစီးဌာနကသတိပေးချက်ထုတ်ပြန်ထားပါတယ်။ဘူဂိုးတိုင်းဒေသကြီး
ရှမ်းကုန်းတိုင်းဒေသကြီးအေရော်တိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ28ဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာ36မီလီမီတာ3လက်မနဲ့အထက်နေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်း မွေးရသူမှုကြောင့်မြေအခြေအနေတွေဟာလေဒီအတက်ကြနဲ့အပြိုင်တွေကစောင့်ကြည့်ရမယ့်အခြေအနေရှိတယ်လို့မိုးလေဝသနဲ့ဇလပေတာညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုချုပ်ဒေါက်တာကျော်မိုးဦးကအခုလိုရှင်းပြထားပါတယ်။အဲဒီမြင့်မှာတော့သူကတော့ဦးလက်ရှိမှာတော့နည်းနည်းကြာနေပေါ့နော်ဒီအပြိုင်ကြာနေဆိုသူကနည်းနည်းတော့ကြာနေပြီဒါပေမဲ့နောက်ဝလီကြာမိုးကဆက်ပြီးတော့ရောင်းပါပေါ့နော်။မိုးကလည်းဒီဒီ
ဒီအကြောင်းသားတဲ့ဥစ္စာနဲ့ဝိုးရွာတဲ့ဥစ္စာနဲ့နည်းနည်းတော့အပြိုင်ကိုအပြိုင်နဲ့အနိဋ္ဌာကြီးတွေလည်းရအောင်သူကတော့ဒါနောက်လာရတဲ့ပေါ့နော်ဆိုရင်မှထပ်မှာဆက်လက်ရှိဆုံးပြောကျွန်တော်တို့ထုတ်တော့တဲ့ဒီဒါလေးမြင့်ပါတယ်လက်ရှိအသေးဝေးလို့ဒါဆိုရင်မှဝေချုံနေတဲ့အနိဋ္ဌာကြီးတွေရှိတယ်ပေါ့နော်ဒီအနုမျိုးပဲကျွန်တော်တို့ဒီဝေဝင်တို့ဘာလို့မှာတော့တော်တော်ဒီအတကြ
ဒီကြံကြတဲ့ဒီစင်ကြတော့ဟိုကြတဲ့ဒီကြတော့သူတို့မှလည်းသူ့အိမ်မှာကြော်သားလာတော့ဒီပေါ်တိုင်းကြောင့်မှဆိုချောက်ဖြစ်နေကြတော့ဟိုကြတယ်ပေါ့နော်ဒီဟိုတာဘောင်းမှာတော့သူကတော့ဒီပေါ်တော့ကြော်နေတယ်သူကစက်တင်ဘာဆိုနေတာဒီစင်ကြနေစင်ကြတော့ဟိုစက်တင်ဘာဖြစ်တဲ့ကြောင့်သူတို့ဒီဟိုဟာပေါ့နော်သူ့အိမ်မှာထမဆက်ပြီးတော့ဒီရှိမဲ့ဆိုပြီးတော့ကျွန်တော်တို့အထုတ်ပြန်လာတဲ့အနေ
ရှင်နေမြမဆန်တော်ကြီးမိုးလင်းနိုင်ွယ်အခြေတိုင်းထွာချက်အရစစ်တောင်းမြေဟာမတောင်းမြို့မှာနှစ်ပေခွဲခန့်ရင်းမြို့ရဲ့စိုးရိမ်မှတ်အထက်သို့ကျော်လွန်နေပြီးနောက်နှစ်ရက်အတွင်းတပေခန့်တလာနိုင်ကရင်းမြို့ရဲ့စိုးရိမ်မှတ်အထက်သို့ကျော်လွန်နေပြီး ရှင်နေမြမဆန်တော်ကြီးမိုးလင်းနိုင်ွယ်အခြေတိုင်းထွာချက်အရစစ်တောင်းမြေဟာမတောင်းမြို့မှာနှစ်ပေခွဲခန့်ရင်းမြို့ရဲ့စိုးရိမ်မှတ်အထက်ဆက်လက်တည်ရှိနိုင်ကြောင်းငဝုံမြေဟာငတိုင်းချောင်းမြို့မှာသုံးလက်မခန့်နဲ့တာပေါင်းမြို့မှာပေဝဲခန့်ရင်းမြို့များရဲ့စိုးရိမ်မှတ်အသီးသီးထက်သို့ကျော်လွန်နေပြီးငတိုင်းချောင်းမြို့မှာနောက်နှစ်ရက်အတွင်းနဲ့တာပေါင်းမြို့မှာနောက်သုံးရက်အတွင်းရင်းမြို့များရဲ့စိုး
ကျွန်တော်တို့ကလည်းဆက်ကလည်းမစပကြခင်စားပါတော့မယ်အဲ့လိုပြောပေါ့နော်ဒီ ဩဂုတ်29ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာမင်းလမေးဆန္ဒနဲ့မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာဦးတန်းအောင်စိုးနဲ့တောင်းရင်းရေးမေးဆန္ဒနဲ့မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမင်းသိန်းတို့ကမေးမြန်းနေမြန်မာနိုင်ငံတဝန်းတောဆင်ရိုင်းများကိုတပ်ဖြတ်နေခြင်းအားတာစီကာကွယ်ရန်ဘလို့စီစဉ်ဆောင်ရွက်ထားတယ်လဲမေးမြန်းမှုကိုဖြေကြားရမှာပြည်ထောင်စုဝန
2019년ခုနှစ်မှာ46ကောင်ရှိခဲ့ကယခုနှစ်တွင်စလိုင်လာကောင်အထိတောဆင်ရိုင်း14ကောင်တက်ဖြတ်ခံခဲ့ရပါတယ်။ 2019년ဒီဇင်ဘာလ16ရက်နေ့ရက်ဖြစ်ရတော့အရာရီယာကိုလည်းကိုတိုင်အထိကအများဆုံးတပ်ဖြတ်ချင်ခံရပါတယ်။ကျွန်တော်အထူးသဖြင့်ဥရင်းရဆောင်တပ်ဖြတ်ချင်ထူးခံကြတော့တွေ့ရ။အရင်ကတောဆင်ရိုင်းတွေရဲ့အဆွေရယူဖို့အတွက်စင်သီးတွေကိုသာတပ်ဖြတ်ခဲ့ကြပြီမဲ့အခုအခါမှာအသားအရင်စားတဲ့အစိတ်ပိုင်းတွေကိုပါတရားမဝင်ရောင်းဝယ်မှုပြုလုပ်လာပြီးစင်သီးရောဆင်မှာပါတပ်ဖြတ်နေကြတယ်လို့ဦးအ
ဒီကတော့ဒီတစ်ပြတ်ကပဲအစွဲပြအသားအရေးအယုဓမ္မအစိတ်ပိုင်းအားလုံးကိုတရားမှာပြောင်းဝယ်ပြရတဲ့ရှင်ဒီဝဆင်မောတက်တဲ့ချိန်ခါမှာဒေါ်စီရမြတ်တက်တဲ့ခါကနေစေစားပါဝင်ကောင်းရဲ့အစိတ်ပိုင်းများကို
မြန်မာနိုင်ငံဟာကမ္ဘာပေါ်မှာအိန္ဒိယနိုင်ငံပြီးရင်အာရှဆင်အများဆုံးပိုင်ဆိုင်တဲ့နိုင်ငံဖြစ်ပြီးတနိုင်ငံအတိုင်းအတာအရလက်ရှိတောဆင်ရဲ့အကောင်ရည်စင်းကိုအတိအကျမခန့်မှန်းနိုင်ပေမယ့်ဝန်ကြီးဌာနရဲ့မှတ်တမ်းတွေနဲ့ပညာရှင်တွေရဲ့ခန့်မှန်းမှုအရတောဆင်ရဲ့အကောင်ရည်ကျဆင်းလျက်ရှိရလို့ပြည်အောင်စုဝန်ကြီးဦးဝင်းကဆိုပါတယ် ဒီလိုတောဆင်ရန်ကောင်းရီကြာစင်းလျက်ရှိရလို့ဦးဝင်းကပြောပါတယ်ဆက်လက်ပြီးတော့ရှင်းဆက်ရှစ်မျိုးဆက်ចောင်းသောកောင်းဆောင်တအုပ်ဖြစ်သူမမီမီရဲ့နာရီအခမ်းအနားပြုလုပ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်းဆက်ရှစ်မျိုးဆက်ចောင်းသောកောင်းဆောင်တအုပ်ဖြစ်သူမမီမီရဲ့နာရီအခမ်းအနားကိုဒီကနေ့ဩဂုတ်လ18ရက်နေ့မော်လယ်ပိုင်းမှာရန်ကုန်မြို့ရေဝေးတုတ်တံမှာပြုလုပ်ခဲ
မမီမီရဲ့နိုင်အခမ်းအနားတို့မိသားစုဝင်နေ88မျိုးဆက်ညင်ရရင်နဲ့ပွင့်လင်းလူအဖွဲ့အစည်းမှအဖွဲ့ဝင်နေနိုင်ရရေးအင်အားစုတွေအရက်ပတ်အဖွဲ့တွေမမီမီရဲ့မိတ်ဆွေတွေအပါအဝင်လူရပေါင်းများစွာလိုက်ပါပို့ဆောင်ခဲ့ပြီးအဖွဲ့အစည်းအသီးသီးနဲ့မိတ်ဆွေများမှလည်းလွမ်းတူပန်းခွေများပေးပို့ခဲ့ကြပါတယ်။ အခမ်းအနားမှာမမီမီရဲ့ကိုယ်ရေးအကျင်းကိုစာရေးဆရာမှဒေါက်တန်းမြအောင်ကဖတ်ကြားတာလို့ဖော်ကင်ဗတ်များကိုစာ88မျိုးဆက်ចောင်းသားတအုပ်ဖြစ်သူဦးမင်းကိုနိုင်ကအမှတ်တရစကားပြောကြတာတိုင်းရင်းသားလက်နက်ကင်အဖွဲ့များနဲ့နိုင်ငံတကာတန်ရုံးများအပါအဝင်အဖွဲ့အစည်းတီးတီးကပေးပို့တဲ့ဝန်ထမ်းចောင်းတဝင်လွှာတွေကိုမှတ်တမ်းတင်တာမိသားစုဝင်တွေကကာရဝပြုကမမီမီလောက်ကင်ခဲ့တဲ့အဖွဲ့တွေရဲ့အလံတွ
မိမိရဲ့ဒီခမ်းမနဲ့အပြင်မှာလူတွေနားပေါ်မှာအပြင်ဝေးချစ်နေတဲ့ဒီလူတွေကမင်းရဲ့နောက်ဆုံးခီးပါမင်းပေါ်ထားခဲ့တဲ့မေတ္တာတွေကိုလာပြီးတော့ပြနေပါလေမင်းပြဿနာတနာမရှိပေမဲ့အာနာမရှိပေမဲ့မင်းမေတ္တာအမှန်နဲ့မင်းပြေးစားတော့မင်းကိုမိညာတဲ့တုံ့ပြန်မှုတွေကြားကြပါလေ။နောက်မျိုးဆက်တွေပဲမင်းတို့ပဲအားငယ်ကြဖို့ပါ။ပတ်စံအိမ်ထဲမှာပတ်စံမရှိရဲ့ခြေတော်အောင်လျှောက်တဲ့မိန်းကလေးယောက်ကဘယ်တော့ပြည်သူမေတ္တာကိုရရဆိုတာ။မင်းသက်သာမှန်ခဲ့လို့ဆိုတော့ကိုမင်းကျုံမ88မျိုးဆက်ငင်းငယ်ရေးနဲ့ပွင့်လင်းလူအဖွဲ့အစည်းအမျိုးသမီးနဲ့ကလေးသူငယ်ရေးရာဌာနဒုတာဝန်ခံမမီမီဟာဩဂုတ်23ရက်နေ့ညနေပိုင်းက ARD တိုင်းကြောင်းကုန်းမြို့အနီးရင်တိမ့်မှမှုကြောင့်ကြောင်းကုန်းမြို့မှတဆင့်ဟင်းဒရာစေယုံတို့ပို့ဆောင်စဉ်ညနေ 9:20 ကကွယ်လွန်သွားခဲ့တာဖြစ်ပါတယ်။မမီမီဟာ84လုံးအရေးတော်ပုံ1996ကြောင်းသားလှုပ်ရှားမှု2008ခုနှစ်ရွှေဝါရောင်အရေးခင်စတာတွေမှာစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေလုပ်ခဲ့တာကြောင့်ထောင်နဲ့အကြိမ်ကြိမ်ကြခဲ့ရဘူးသူဖြစ်သူကွယ်လွန်ချိန်အထိနိုင်ငံရေးလှုပ်ရှားမှုတွေဇက်တိုက်ပြုလုပ်ခဲ့သူဖြစ်တယ်လို့သိရပါဗျ။ကွယ်လွန်ချိန်မှာအသက်48နှစ်ရှိပြီဖြစ်ပြီးခင်မွန်းဖြစ်သူနဲ့သားတဦး၊သမီးတဦး၊မြေးတဦးကြံ့ရင်ခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းများကိုတင်ဆက်ပေးပါမယ်။အမေရိကန်ရှိပြည်မှတ်များကိုတိုက်ခိုက်ရန်တရုတ်စစ်တပ်လေ့ကျင့်နေပွဲရှိကြောင်းပင်တဂွန်ပြောကြားရေးဆွေးနွေးတင်ကိုတင်ဆက်ပေးပါမယ်။တရုတ်စစ်တပ်ဟာမကြာသေးခင်နှစ်တွေအတွင်းဘုံကျဲလေယာဉ်ပြန်တမ်းမှုတွေကိုတုံ့ပြန်လှုံ့ဆော်လာခဲ့ပြီးအမေရိကန်နဲ့မဟာမိတ်နိုင်ငံတွေကိုတိုက်ခိုက်ဖို့လေ့ကျင့်နေပွဲရှိတယ်လို့လည်းပင်တဂွန်ကထုတ်ပြန်လိုက်တဲ့အစီရင်ခံစာတစ်စောင်မှာဖော်ပြထားပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံတို့ဟာကုန်သွယ်ရေးကိစ္စရပ်နဲ့ပတ်သက်ပြီးတင်းမာမှုတွေအရှိန်မြင့်တက်လာချိန်မှာပဲအဲ့ဒီအစီရင်ခံစာထွက်ပေါ်လာခဲ့တာဖြစ်ပါတယ်။အဲ့ဒီနှစ်ပတ်လည်အစီရင်ခံစာမှာတော့တကဘာလုံးမှာဩဇာလွှမ်းမိုးမှုကိုမြင့်တင်နေတဲ့တရုတ်နိုင်ငံရဲ့အာထုပ်မှုတွေကိုအသားပေးဖော်ပြထားပြီးတရုတ်ရဲ့2019ခုနှစ်ကာကွယ်ရေးအသုံးစရိတ်ဟာလည်းပင်တခွန်ရဲ့ခန့်မှန်းချက်ကိုကျော်လွန်ကဒေါ်လာ190ဘီလီယံကျော်ရှိခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့3နှစ်အတွင်းတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ဟာပင်လယ်ပြင်ဖြတ်ကျော်ဘုံကျဲလေယာဉ်ပြန့်တတ်မှုတွေတိုးမြင့်လှုံ့ဆော်လာခဲ့သလိုအရေးပါတဲ့ပင်လယ်ရေကြောင်းဒေသတွေနဲ့ပတ်သက်ပြီးအတွေ့အကြုံအားကောင်းလာမှုနဲ့အတူအမေရိကန်နဲ့မဟာမိတ်တွေကိုပြစ်မှတ်ထားတိုက်ခိုက်ဖို့လေ့ကျင့်မှုတွေလှုံ့ဆော်နေပွဲရှိတယ်လို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံတို့ဟာကုန်သွယ်ရေးဆိုင်ရာဆွေးနွေးမှုတွေပြုလုပ်သွားဖို့ပြင်ဆင်နေချိန်မှာပဲအဲ့ဒီအစီရင်ခံစာထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်။
ပြုတ်ပြည်သူလူမျိုးရေးတမရဟာအဲ့ဒီလိုလောဆောင်မှုတွေကိုဆက်လက်တိုးမြှင့်နေပြီမဲ့လေပုံကျက်လီရင်တွေပြန်သမှုဟာသူတို့ရဲ့စီရေးဆွမ်းရည်တိုးတက်လာမှုကိုထုတ်ဖော်ပြသမှုအပြင်တခြားဘလို့ရွေးချက်မျိုးရှိနေလဲဆိုတာရှင်းရှင်းလင်းလင်းမသိရှိရဘူးလို့လည်းအဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ် အခုနေ့အတွင်းတရုတ်လေတပ်ဟာအငင်းဖွားဝယ်တောင်တရုတ်ပင်လယ်ဒေသမှာစစ်ရေးလေးခြင်းမှုတစ်စိတ်တစ်ပိုင်းအဖြစ်အဲ့ဒီဒေသရှိကျွန်းတွေနဲ့ကြောက်တန်းတွေပေါ်မှာဘုံကျဲလေယာဉ်ဆင်သက်မှုတွေပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။2019ခုနှစ်ဩဂုတ်လကလည်းတရုတ်လေတပ်ရဲ့အိတ်စစ်ကေဘုံကျဲလေယာဉ်တွေဟာဂျပန်ကျွန်းတွေရဲ့အနောက်တောင်ဘက်ရှိမီယာကိုရေလက်ကြားကိုဖျက်ချော်ပြန်တန်းခ
ဒေါ်လာ128ခုနှစ်မတိုင်ခင်မှာဒေါ်လာ240ဘီလီယံကျော်အထိရှိလာနိုင်တယ်လို့တရုတ်နိုင်ငံရဲ့အာကာသအစီအစဉ်တွေဟာလေလင်းလင်းမြန်မြန်တိုးတက်လာကြောင်းပေနဂွန်ရဲ့အစီရင်ခံစာမှာဖော်ပြထားတယ်လို့လည်းသိရပါဗျာ အမေရိကန်နဲ့တရုတ်နိုင်ငံတို့ဟာနှစ်နိုင်ငံကြားတင်းမာမှုတွေကိုဖြေလျှော့နိုင်မှုရည်ရွယ်ပြီးတမတော်နှစ်ရက်အကြာဆက်ဆံရေးကိုထိသိမ်းခဲ့ပြီမဲ့လေပြီးခဲ့တဲ့မေလကပေနဂွန်ဟာနိုင်ငံဆောင်ပါဝင်တဲ့ရေတပ်စစ်ရေးလေးချက်မှုတစ်ခုမှာတရုတ်နိုင်ငံကိုဖိတ်ကြားထားမှုကိုပြန်လည်ရုပ်သိမ်းခဲ့မှုကြောင့်အဲ့ဒီဆက်ဆံရေးအတွက်စမ်းသပ်မှုတစ်ခုဖြစ်လာခဲ့တယ်လို့သိရပါဗျာ နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံမှာပေါ်ပေါက်ခဲ့တဲ့ကာကွယ်ဆေးပြဿနာနဲ့ပတ်သက်ပြီးဒေသခံအရာရှိများကိုယာဒူမဖယ်ရှားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့လကလူမှုကိုဒေါသဖြစ်စေခဲ့တဲ့ကာကွယ်ဆေးပြဿနာနဲ့ပတ်သက်ပြီးပြည်내အရာရှိတွေနဲ့မြို့ခံအရာရှိတွေကိုတရုတ်ကွန်မြူနီပါတီကယာဒူကနေဖယ်ရှားလိုက်တယ်လို့သိရပါဗျာ။ ခွေဥပြန်ကာကွယ်ဆေးထုတ်လုပ်တဲ့တရုတ်စေဝါကုမ္ပဏီကြီးတစ်ခုကစီးမှတ်တမ်းတွေကိုမမှန်မကန်လုပ်ပြီးဆေးထုတ်လုပ်မှုရပ်နားလိုက်ရတဲ့ဖြစ်စဉ်ပေါ်ပေါက်ပြီးတဲ့နောက်တရုတ်အစိုးရကစေဝါကဏ္ဍအပေါ်လူထုရဲ့ယုံကြည်အားကိုမှုပြန်လည်ရရှိအောင်ကြိုးပမ်းနေရလဲဖြစ်ပြီးပြဿနာရဲ့အဓိကကျတဲ့အရှိမြောက်ပိုင်းကြီးလင်ပြည်နယ်ကချန်ရှန့်ဘိုင်းယိုတက်နိုလော်ဂျီဆေးက
ဒီကမ္ဘာနဲ့အပြင်မှာဒီကမ္ဘာနဲ့ထုတ်ပြန်ချက်အရအော်ဂလဆက်ရှောက်ရနေမှာကြည်လင်ပြည်နယ်ဒုတိယအုပ်ချုပ်ရေးမှုလေဖြစ်အစားတောင်းတဲ့စေဝါစီစဉ်မှုကိုတာဝန်ယူခဲ့သူလေဖြစ်တဲ့ကျင်းယူဟွေးအပါဝင်အရာရှိစနစ်ဦးကိုအလုပ်ထုတ်လိုက်တယ်လို့သိရပါတယ်။ တမရရှိကျင်းပင်ဦးဆောင်တဲ့အဖွဲ့ဝင်ခုနှစ်ဦးအမြဲတမ်းကော်မတီအစည်းအဝေးတရက်မှာဆုံးဖြတ်လိုက်ကြတာဖြစ်ပြီးပြည်နယ်ကော်မတီရဲ့ဒုဥက္ကဋ္ဌကြီးလင်ပြည်နယ်မြို့တော်ချန်ရွှမ်းရဲ့မြို့တော်ဝန်ဈေးကွက်ထိန်းသိမ်းရဲ့ပြည်နယ်အုပ်ချုပ်ရေးအဖွဲ့ဒုတိယခေါင်းဆောင်အဲ့ဒီအရာရှိ၃ဦးကိုလည်းအမြဲတမ်းကော်မတီကနှုတ်ထွက်ခံလိုက်တာဖြစ်ပါတယ်။ဆက်လက်ပြီးပြည်နယ
화가 디그니마 톱냥게 바래. 다빈 드린에마 챤챤 세 컴니고 단괴 참만마 피비 컴니에 띠아므이 엄엿손 아롱 땡유 칸야메루레 포뱌게 바래. 자라비တော့ထိုင်းနိုင်ငံ၌အသက်3နှစ်အရွယ်မူဇိုကလေးငယ်တဦးចောင်းကားရဲမှာပိတ်မိတေဆုံးနေဆွဲတရင်ကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံမှာအသက်3နှစ်အရွယ်မူဇိုကလေးငယ်တဦးဟာចောင်းကားရဲမှာကြံခဲ့ပြီးတဲ့နောက်တေဆုံးသွားတယ်လို့ရဲတပ်ဖွဲ့ကဩဂုတ်လ16ရက်နေ့မှာပြောပါရယ်။ပဒါနီပြည်နယ်မှာအခင်းဖြစ်ပွားခဲ့တာဖြစ်ပြီးရွှေမောင်းဖြစ်သူကိုလည်းရဲတပ်ဖွဲ့ကဖမ်းဆီးထ
်ပါတယ်။အသက်23နှစ်အရွယ်ရွှေမောင်အဟာမဆာရိုအင်းဆိုသူကိုတော့ရဲတွေကအော်ဂိုလာ16ရက်နေ့မနက်ပိုင်းမှာဆင့်ခေါ်ခဲ့ပြီးလူသေဆုံးအောင်ပေါ်ဆမှုနဲ့တရားစွဲဆိုထားပါတယ်။ကလေးငယ်တွေရဲ့အလောင်းကိုတော့အကြောင်းကားထဲမှာအော်ဂိုလာ15ရက်နေ့ညနေပိုင်းကရှာတွေ့ခဲ့တာဖြစ်ပါတယ်။ရဲတွေအဆိုအရအဲရီကာဟာရွှေမောင်အဟာမနဲ့အဲ့ဒီအကြောင်းမှာလက်ထောက်ဆရာမလုပ်နေတဲ့ဇနီးတွေရဲ့ကားဖြစ်တယ်လို့သိရပါတယ်။ပုံမှန်အဖြစ်သူတို့ဆောင်တဲ့ဟာမနက်ပိုင်းမှာကလေးတွေကိုလိုက်ကြိုပြီးကြောင်းပို့ပြီးရင်ကားကိုကြောင်းမှာပဲထားပြီးညနေကြောင်းစင်ရင်ကလေးတွေကိုအိမ်ပြန်ပို့ကြတာဖြစ်ပါတယ်။ဒါပေမဲ့ဩဂုတ်လ15ရက်နေ့မှာရွှေမောင်းကသူတို့အူထဲမောင်းလာခဲ့ပြီးကားကိုမစစ်ဆေးပဲလော့ကျထားခဲ့ကဆိုင်ကယ်နဲ့အိမ်ကိုပြန်သွားမိခဲ့တယ်လို့ဆိုပါတယ်။နောက်တော့ကလေးမိခင်ကတမိဖြစ်သူကိုကြောင်းလာကြတော့မှတမိဖြစ်သူကြောင်းကိုရောက်မလာမှန်းဆီယာမကပြောလို့တီးခဲ့ရပြီးလိုက်ရှာတဲ့အခါကလေးငယ်ဟာကားရဲ့ကျမ်းပြင်မှာလဲနေပြီးကြောင်းဝိဆုံကလည်းညစ်ပေနေတဲ့အပြင်နှာခေါင်းမှာလည်းသွေးစထွက်နေတာကိုတွေ့ခဲ့တယ်လို့သိရပါတယ်။ရဲတွေကတော့ကလေးငယ်ဟာအခြားကလေးတွေကားထဲထွက်တဲ့အချိန်အိပ်ပျော်နေခဲ့ပြီးရင်မောင်းကလည်းအဲ့ဒါကိုမစစ်ဆေးခဲ့ဘူးလို့ယူဆနေကြပါတယ်။
ဆလာပြီးတော့အိန္ဒိယနိုင်ငံကီရလာပြည်နယ်မှာရေကြီးရေလျှံမှုများကြောင့်တိတ်ဆုံးသူအရေအတွက်164ဦးအထိတိုးလာခဲ့တယ်လို့ပြည်နယ်ဝန်ကြီးချုပ်အတီးပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယနိုင်ငံမှာရှိတဲ့နာမည်ကျော်ခရီးသွားနေရာတစ်ခုဖြစ်တဲ့ကီရလာပြည်နယ်မှာရေကြီးရေလျှံမှုတွေအကြီးအကျယ်ဖြစ်ပွားမှုကြောင့်တိတ်ဆုံးသူဦးရေဟာ169ဦးအထိမြင့်တက်သွားခဲ့တယ်လို့ပြည်နယ
ဒီကမ်းမလေးအပြင်မှာမိုးသည်ထန်စွာရပ်တုံးမှုတွေထပ်မံဖြစ်ပွားနိုင်တဲ့သတိပေးချက်ကိုလည်းထုတ်ပြန်ထားရတယ်လို့သိရပါတယ် ကီရာလာပြည်နယ်အစိုးရကဆယ်စုနှစ်ပေါင်းများစွာအတွင်းအဆိုးဝါးဆုံးဘေးအနေတစ်ခုဖြစ်တဲ့အိတ်တဘာဝပြီးဟာအလွန်မေဆိုးရင်စရာကောင်းကြောင်းထုတ်ဖော်ပြောဆိုခဲ့ပြီးရည်ကြီးရည်ရှမ်းမှုတွေကြောင့်ပိတ်မိနေသူထောင်ပေါင်းများစွာကိုကယ်တင်ဖို့ကယ်ဆယ်ရေးအစီအစဉ်တွေလုပ်ဆောင်ရရှိရလို့သိရပါတယ်ကီရာလာပြည်နယ်အစိုးရရဲ့ပြည်သူ့ဆက်ဆံရေးဌာနတာဝန်ရှိသူတဦးက ပြည်내ဝန်ကြီးချုပ်ဟာတေဆုံးသူတရာ66ဦးရှိကြောင်းအတည်ပြုခဲ့ပါတယ်တေဆုံးသူတရာခန့်ဟာလည်းပြီးခဲ့တဲ့36နှစ်အတွင်းမှာတေဆုံးခဲ့ရတာဖြစ်တယ်လို့ပြောပါတယ်ဒေသသွင်းမီဒီယာတွေရဲ့ဖော်ပြချက်အရရေလွှမ်းမှုတွေအကြီးအကျယ်ဖြစ်ပေါ်နေတဲ့အဲ့ဒီပြည်내ရဲ့နေရာအနှံ့မှာလူထောင်ပေါင်းများစွာကယ်ဆယ်ရေးအကူအညီတွေကိုစောင့်မျှော်နေရဆဲဖြစ်ပြီးတေဆုံးသူဦးရေဟာထပ်တိုးလာဝယ်
ပီနာရာယီဝီချာရန်ရဲ့ရေကြီးရေရှမ်းမှုအခြေအနေကိုတွေ့ဆုံဆွေးနွေးခဲ့ပြီးကီရာလာပြည်နယ်တစ်လွှာမှာတပ်ဖွဲ့ဝင်တွေနဲ့ကေဆေးရေးဝင်တွေနဲ့ထပ်မံဆစ်လွတ်ထားတယ်လို့ပြောကြခဲ့ပါတယ်။ဒါအပြင်အော်ဂိုလာ19ရက်နေ့ညပိုင်းမှာလည်းအခြေအနေတွေကိုကြည့်ရှုလေ့လာဖို့အတွက်ကီရာလာပြည်နယ်ကိုတွားရောက်မှာဖြစ်တယ်လို့တွစ်တာကနေပြောကြခဲ့ပါတယ်။ အုံမင်းအစီအစီတရှိနေတဲ့ကမ်းခြေတွေနဲ့လက်ဖက်ဆိုင်ခင်းတွေကြောင့်လူသိများတဲ့ကီရာလာပြည်နယ်ဟာနှစ်စဉ်မုတ်တုံရာသီဥတုတန်ကိုရင်ဆိုင်ရလိရှိပေမဲ့လည်းအခုနေမှာဖြစ်ပွားခဲ့တဲ့ဖြစ်စီဆုံးရှုံးပုံမှန်ဟာရာစုနှစ်တစ်ခုနီးပါးအတွင်းအပြင်းထန်ဆုံးဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့အဲ့ဒီပြည်နယ်တဝန်းရှိ အိုမဲအိမ်ပဲဖြစ်ခဲ့ရတဲ့ဒေသခံ35000ကျော်ဟာကေဆေးရေးစခန်းတွေမှာတွားရောက်နေထိုင်နေရတယ်လို့ဒေသခံ33သန်းကိုလည်းသတိပေးချက်တွေလောလောလတ်လတ်ထုတ်ပြန်ထားရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းအန်ဒီရရှိနိုင်တဲ့ပမာဏအထိရေမြင့်တက်လာခဲ့တဲ့ဆယ်တွေနဲ့ရေလောင်ခံ36လေးခုရဲ့ရေထိန်းတကားတွေကိုဖွင့်ချခဲ့ရတယ်လို့လည်းသိရပါတယ်။ ကီရာလာပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းဟာရေလွှမ်းမှုမှုတန်ကိုအဆိုးအဝါဆုံးခံခဲ့ရတယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတော့နီပြဟောင်းကွန်တီရဲ့တင်ကျပ်တဲ့စီးမြင့်ကိုရှင်းချရန်စာရီးဆုံးဖြတ်တယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ချယ်ဆီအသင်းရဲ့လက်ရှိနီပြဖြစ်သူစာရီကကလပ်အသင်းမှာရခင်နီပြဟောင်းအန်တိုနီရိုကွန်တီချမှတ်ခဲ့တဲ့စီးမြင့်တင်ကျပ်မှုတွေကိုရှင်းချဖို
ာသီတွင်ပထမဆုံးရာသီမှာပဲ Premier League အမှတ်ပေး Champion Super League ကိုဆုကုနိုင်ခဲ့ပြီးဒုတိယရာသီမှာတော့ FA Plus အောင်မြင်မှုကိုရယူနိုင်ခဲ့သူပဲဖြစ်ပါတယ်။ဒါပေမဲ့ Conte ရဲ့အသင်းပေါ်ကိုင်းတွေပေါ်နီးလန်းနေတဲ့ပတ်သက်ပြီးကစားသမားတွေရဲ့မချေနှမှုများကိုကြုံတွေ့ခဲ့ရပြီးအလွန်ပြင်းထန်တဲ့၄ချိန်ခံစီစဉ်များနဲ့တင်းကျပ်တဲ့စီးမြင့်တွေပေါ်မှာကစားသမားများစိတ်ပျက်ခဲ့ကြပါတယ်။ဆိုပါစီကမ်းမန်းဆိုင်ရာစီးမြင့်တွေကို Sarri ကိုင်တယ်တဲ့တလားမပြည့်ခင်မှာပဲရှော့ချခဲ့တာဖြစ်ပြီးအဲ့ဒီစီးမြင့်တွေမှာလေးချိန်ကိုရကာရလေးချင်ကန်စီစဉ်နေလောအောင်အောင်အတွက်အားပြုထားတဲ့အစီအစဉ်နေနဲ့အစားတောင်းတဲ့လူနေမှုပုံစံနေအိမ်ကွင်းပွဲစဉ်မတိုင်မီကစားသမားစုရဲ့စားတာတွေပါဝင်ခဲ့ပါတယ်။ Telegraph သတင်းစာကတော့စာရီးရဲ့ဆုံးဖြတ်ချက်အားကစားသမားတွေအတွက်ပုံမှုပျော်ရွှင်ခြင်းနဲ့ဆရာဖြစ်လိမ့်မယ်လို့သုံးသပ်ခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အာရှအားကစားပြိုင်ပွဲဝင်ရောက်ရှင်ပြိုင်မယ်။မြန်မာအားကစားအဖွဲ့အချို့အင်ဒိုနီးရှားနိုင်ငံသို့ထွက်ခွာရေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်ဒိုနီးရှားနိုင်ငံမှာကျင်းပပြုလုပ်နေတဲ့အာရှအားကစားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မယ်။မြန်မာအားကစားအဖွဲ့ရဲ့တဲက၅ဖွဲ့ဟာဒီကနေ့ဩဂုတ်လ18ရက်နေ့မှာရန်ကုန်အပြည်ပြည်ဆိုင်ရာလီစိတ်ကနေအင်ဒိုနီးရှားနိုင်ငံကိုထွက်ခွာသွားခဲ့ပါတယ်။ဒီနေ့ထွက်ခွာသွားတဲ့အားကစားအဖွဲ့တွေကတော့ပိုက်ကြော်ချင်းဗောလီဘောဝူရှူတိုက်ကွန်ဒိုတနက်ပြည့်အားကစားအဖွဲ့တွေဖြစ်ပြီးကျန်းမာရေးနဲ့အားကစားဝင်ကြီးဌာနဒုတိယဝင်ကြီးဒေါ်မြာလေးစိန်တဲ့အဖွဲ့ပါအင်ဒိုနီးရှားနိုင်ငံကိုလိုက်ပါသွားတယ်လို့သိရပါဗျ။အာရှအားကစားပြိုင်ပွဲမှာအောင်မြင်မှုမျှော်လင့်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးမြမပိုက်ကြော်ချင်းအဖွဲ့ကကစားသမားကိုဇော်လက်ကအခုလိုပြောပါဗျ။ဒီစင်နာတော့ဒီပွဲအတွက်ပေါ့နော်လိုအပ်တာတွေတော့အပုံကိုစင်ထားပါတယ်အကျိုးချင်းကကျွန်တော်တို့ယောက်ျားလေးအမျိုးသားကတော့၄ယောက်တွဲရဲ၂ယောက်တွဲတင်းလိုက်ရဲ main ကလေးကတော့တော့တွဲတင်းလိုက်ရဲ၄ယောက်တွဲဟုတ်မျိုးသမီးကကျွန်တော်တို့ဒီစကူးရဲ့နေစာမယ်စကူးရဲ့နေအတင်းလိုက်တော့ဒီအကုန်လုံးနီးနီးပါပဲတွေ့ရမှာပဲယောက်ျားလေးကကျွန်တော်တို့23မှာစမယ်23မှာ၂ယောက်တွဲတင်းလိုက်စာဟုတ်ကျွန်တော်တို့ကဟိုဗရမကျွန်တော်တို့အုပ်စုထဲမှာဆိုရင်ရောက်တဲ့အတင်းလိုက်မှာကျွန်တော်တို့ထိုင်းပါမယ်မလေးရှားပါမယ်နောက်ကျွန်တော်တို့အတင်းပါမယ်နောက်ပြီးတော့လောက်ပါမယ်အဲဒါကျွန်တော်တို့
အမြဲတမ်းညှော်မဲလာတော့အမြဲဆုံးအောင်မြင်မှုပေါ့နော်ကျွန်တော်တို့ပေါင်းစုံတော့ကြိုးစားခဲ့ပါမယ်ကျွန်တော်တို့လည်းဟိုအမြဲတမ်းမှန်းနေလာတော့အမြဲဆုံးအောင်မြင်မှုပဲလူသက်တဲ့ကျွန်တော်တို့လည်းဟိုပြန်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့လည်းဟိုအရင်လိုတော့ကိုယ်ကိုတိတ်အားရလာတယ်တော့မဟုတ်ဘူးအခုကျွန်တော်တို့ကဟိုဘယ်လိုဖြစ်လဲဆိုလူသက်တဲ့နဲ့ကျွန်တော်တို့လည်းပေါင်းလိုက်တယ်ပေါ
Polibo, Puye Gazadama, Andu Gale, Asha Agazab, Yamwe, Dread, Nyolin Jago, Kulu Piovari. Legion Am, Jinamu, Legion Galasema, Legion Galasema, Bengwema, Sophia, Bengwema, of the Legion, and you know, Tarot, you know, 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 you know,ก็ยังไม่รู้เปล่าเลยยังไม่รู้เช่นจีบอ่ะยังต้องเช่นจีบมาไปยังเพราะว่าก็น่าจะยังไม่รู้เนี่ยอาชาเช่นอาชาตาเนี่ยยังไม่แต่เอ็มมาว่าจะน้องกว่าเราสู้อ่ะเราต้องเดินสู้บ่เนาะโจรันจะเดินเท่าไหร่ส่วนเราจะน้องต้องเดินจะเดินไหนเนาะเขาจะเต็มจะน้องก็จะสตาร์เนาะโอ้โหมาตัวเต็มเลยมาตัวเต็มเนาะจะน้องก็ต้องพิสูจน์ครับจะเต็มเนี่ยเต็มปุ๊บจะไม่จ้าเราพิสูจน์ครับจะเป็นเนี่ยจ้าเราจะเป็นเจ้าโจรันเลยแบบไม่มีเนี่ยจ้า
ဒီနေ့ထွက်ခွာသွားတဲ့အားကစားအဖွဲ့တွေကတော့ပိုက်ကြော်ချင်းဘော်လီဘောဝူဆင်သားပါတယ်အဲ့တော့ကျွန်တော်ဒီအုပ်စုတက်မယ်အုပ်စုတက်အောင်လိုင်းအောင်ပေါ့မယ်အဲနောက်ပြီးတော့အဲ့အုပ်စုတက်ဟိုတွေ့ရမယ့်အတင်းတွေကအကောင်းဆုံးကစားမယ်လို့ကျွန်တော်ပြောနေချင်ပါတယ်အားရှအားကစားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှုအတွက်ကျန်ရှိနေတဲ့မြပြည့်အဖွဲ့ကနူးကရင်နဲ့ရိုးရာလီအဖွဲ့တို့ကတော့
10မျိုးကစားသမားအင်အား80ကျော်နဲ့ဝင်ရောက်ရှင်ပြိုင်တော့မှာဖြစ်ပြီးမြန်မာဘောလုံးအသင်းကတော့ဒီနေ့ညနေမှာအုပ်စုဒုတိယပွဲအဖြစ် sorry အသင်းနဲ့ရှင်ပြိုင်တော့ရမှာဖြစ်ပါတယ်11ရုပ်တန်ရဲ့ဩဂုတ်လ18ရက်နေ့ညပိုင်းသတင်းများကိုတိုက်ထုတ်လင်းတင်ဆက်ပေးကြရပဲဖြစ်ပါတယ်။ကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညကြောင်းလေးဖြစ်ပါစေရှင်။